တီစင်စရာဒီလိုပဲဘာနဲ့တူလဲတိုင်ကြီးနဲ့တူတယ်ဟိုဘက်ကောင်တွေကနာရနေညင်းကျင်လာစင်ကတိုင်ကြီးနဲ့တူတယ်လို့ဟိုကောင်ပြောတယ်ငါတွေ့တာကတိုင်မဟုတ်ဘူးရေအိုးကြီးကောင်းကင်ထားတဲ့ကောင်အစွဲခင်းထားတဲ့ကောင်ကပြောထွန်သွားကြီးအဲ့တော့ပါဠိလေးနှလုံးရှိတယ်ဣရိသောဟာတိစင်စရာဒီလိုပဲဆိုတော့ဟိုကောင်တွေကနေရီသောဟတ်ဒီစင်စောရာဒီလိုမဟုတ်ဘူးတူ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 နဲ့ညင်းကုန်ရတယ်နောက်ခြေတော့နှစ်ချောင်းဖက်ထားတဲ့ကောင်ကတော့စင်စောရာဘာနဲ့တူတယ်လဲဆိုတော့စုံကြီးနဲ့တူတယ်နောက်ခြေတော့ကအေးပြားကြီးတွေကထူအိနေတော့ဟာလာစုံထဲမှာဂျပွေးကြီးထက်ထားသလိုဖြစ်ကိုလုံးငိုင်းထားတဲ့ကောင်ကစင်စောရာဘာနဲ့အဲ့ဒါဘုန်းကြီးပြောတာနော်အဲ့ဒီမှာကကြောက်နေတောင်းနေရမဟုတ်ဘူးเนาะစပါးထဲတဲ့ပုတ်ကြီးလိုပဲအမေကင်တဲ့ကောင်အရင်ကင်တဲ့ကောင်ပြောဆိုတော့ဂျပွေးနဲ့တူတယ်ဣရိသောဟာတိစင်စောရာဂျပွေးကြီးလိုပဲမဟာရာဇသမုဒိနံဩမင်းမြဟာတိနာမစင်မီဒီကမုသလောယတဂျပွေးနဲ့တူတယ်ပြောချာရတော့ကိုကြံတဲ့ကောင်၈ယောက်ကဘာဖြစ်လဲတိုက်ရှင်းလာပြီဘယ်ဟုတ်လဲဒီကောင်မြင်တာအမဂျပွေးနဲ့မတူဘူးရှေ့ရောက်ရှင်းပြောညင်းကြညင်းစရာဖြစ်မလာဘူးလားစင်ဆိုရာဘာနဲ့ထွန်သွားလို့ပဲအာစင်ဆိုရာငပြောတော့လို့ပဲစင်ဆိုရာရတောင်ကြီးလို့ပဲပြောကြင်အမီးအဖျားကင်ထားတဲ့ကောင်ပြောရှင်ဘာနဲ့တူတပြည့်စည်းလို့ပဲရှင်အမီးကဘာလဲစေတကောင်လုံးကိုအကန်းအုပ်စုကိုးအုပ်စုကင်ပြီးတော့မဖြစ်နေကြတာဝါရတွေကွဲနေကြတာစင်ကားတော်တကောင်နဲ့ပဲအဲ့တော့တယောက်စီမေးလိုက်မယ်တအုပ်စုစီမေးလိုက်မယ်ကီရီသောဟတ်တီဟေးတစ်ပြောဆိုတော့စင်ဆိုရာဘယ်လိုလဲဆိုတော့ဣရီသောဟတ်တီစင်ဆိုရာငပြောတော့လို့ပဲနမောနောက်တယောက်ပြောကိရီသောဟတ်တိစင်ဆိုရာပဲနဲ့လေအာစင်ဆိုရာဒီလိုပဲပါလေထွန်သွားကြီးလိုပဲဘယ်နှယောက်ပြောမလဲ၉ယောက်တစ်ပြေးတစ်ပြေးပြောသွားလိုက်တာတယောက်နဲ့တယောက်တူသေးတာတယောက်ကစင်ဆိုရာဂျပွေးလိုပဲလို့ပြောလိုက်ရင်တယောက်ကစင်ဆိုရာတိုင်ကြီးလိုပဲတယောက်ကစင်ဆိုရာတပည့်စီလို့ပဲလို့ပြောလိုက်ရင်စင်ဆိုရာကဂျပွေးကြီးလို့ပဲပြောလိုက်စင်ဆိုရာကပုတ်ကြီးလို့ပဲလို့ပြောလိုက်တယောက်ကဘန်းကြီးလို့ပဲလို့ပြောလိုက်တယောက်ကစင်ဆိုရာဆုံကြီးလို့ပဲလို့ပြောလိုက်ရင်တယောက်ကစင်ဆိုရာတိုင်ကြီးလို့ပဲလို့ပြောလိုက်စင်တကောင်ထဲမှာဝါရ၉မျိုး꿰ဘယ်နှမျိုး꿰ဣတိခောအန္တာအကန့်တွေကြီးပဲဘုန်းကြီးကကြံကြံဖတ်မှာအကောင်ရှာကြည့်တယ်ဒီအကန်း၉ယောက်စင်စမ်းတဲ့ကိစ္စဘာအမျက်ထွက်သလဲဘာလေးအကောင်ရှိသလဲကြည့်လိုက်တော့ကန်းနေတဲ့ပုဂ္ဂိုလ်တွေဝါရ၉မျိုး꿰နေပြီမဲ့အကုန်လုံးဘယ်ပေါ်မှာလဲတော်သေးရဲ့အဲ့ဒါလေးတော်သေးရဲ့စင်ပေါ်ကထွက်မသွားတာတော်သေးရဲ့စင်ပေါ်မှာဘယ်နှမျိုးဝါရ꿰တာအခုဘယ်ပေါ်မှာဘယ်နှမျိုး꿰တာလဲလို့မမေ့ပါဘူးအကန့်နေယူကိုတွေ့တဲ့ကိစ္စလေးကိုကိုယ့်ဟာကိုဘာပြောတာလဲမှတ်နေဟိုကောင်တွေတွေ့တာမှားတယ်ဒီလိုမို့လားအကောင်လုံးဘယ်ပေါ်မှာလဲစင်ပေါ်မှာပါဒါပေမဲ့စင်တကောင်လုံးကိုမြင်နိုင်သောမျက်စိကမရှိကြဘူးအဲ့လိုဖြစ်လာကြတာဒီလိုမဟုတ်လားအဲ့ဒါကြောင့်ဣရာမေဝသေဆံမောဂအမေညာဒီစလုံးဆိုကြတာဣရာမေဝသေဆံမောဂမေညာအတိဘေကတို့ပြောတာပဲမှန်နေဟိုကောင်တွေပြောတာမှားတယ်အစွဲခိုင်ထားတဲ့ကောင်ကစင်ကွတ်ထွန်သွားနေတူတယ်လို့ပြောလိုက်ရင်သူက
Dabe mane jane shi yoga babile. Shenbo man yin nira, senegaun ego yin nira. Dira bunya, a po senzare, sare mabab. Lu seyao lao tela yin kaume. Qua kuyao te jidile. Pegauma makaine osa de kuchiani. နလောက်တော့ညင်းခုံနေတဲ့ကောင်းနေဆင်းနေကောင်းနေကိုကိုမျိုးညင်းနေတဲ့ကောင်းနေဆယ်မျိးညင်းအောင်ဟောစာဤဘကဲကဲလေးဘုကောင်းနလောက်တော့ညင်းနေတဲ့ကောင်းနေကိုင်ဆွဲကွာဆင်းဆိုတာဘာလဲတူလဲဆိုဘယ်လိုပြောမှမသိတော့အဲ့ဒါဘယင်ကညင်းခုံနေလူတွေကိုဆင်ကြီးချပေးပြီးတော့ပြဿနာရှင်းတာ ဟောစာမန်လေးဟိလေဆိုလို့ကိုယောက်စလုံးဘာပြောလဲဣရာမေဝသေစံမောကမေညာကိုယောက်စလုံးတယောက်စီတယောက်စီငါတွေ့တဲ့အစွဲသီးသားလင်းစင်အမှန်ပဲကျန်တာဒီအမှကိုယောက်စလုံးဒီလိုကြီးငါတွေ့တာပဲမှန်တယ်ဟိုကောင်တွေတွေ့တာမှားတယ်လို့မပြောဘူးလားပြောပါမှားတယ်ရှင်းပါမှာပြောနေတယ်အဲ့တော့အဲ့ဒီအကန်ကိုအုပ်စု ပလေမောကရှင်မရဲ့မိပေတဲ့လျှောက်လုံးနေကြတာအဲ့ဒါတွေကိုဝိုင်းကြီးနေတာကဘသူတွေလဲဒိဋ္ဌိပရိဘာဇကသမဏဗျမဏတွေမဟုတ်လားသမဏဗျမဏတွေကိုဘာမှဘယင်းကြီးကမငင်းခုံဘူးမပြန်လှန်ပြီးတော့မပြောဘူးအကန့်နေစင်စမ်းတာသာကြည့်ကြဒါပဲပြောတယ် အဲ့ဒါဂိုင်းဆရာတွေကဖြည်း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 နဲ့နောက်ဆုတ်ကြတယ်တို့ကတော့ဘယင်ကအကန့်စင်စမ်းတယ်လို့ပြောနေပြီဆိုပြီးတော့ငြိမ့်နေတော့ဟဲကောင်တွေအမှန်တရားကတခုတည်းပဲရှိရပြောပေးအမှန်လဲလို့ဆိုတော့အကောင်လုံးကိုယောက်စလုံးငါတွေ့တာပဲမှန်တယ်လို့ထမပြောဘူးလားအဲ့ဒါပြောတာကိုထိမ့်မရတော့အကန့်နေနှစ်ပန်းလုံးပြီးတော့တယောက်နဲ့တယောက်လက်သေးနဲ့တို့ပါရိုက်နားရိုက် အကန့်နေနဗန်းသက်ပွဲကြီးအဲ့ဒီမှာဖြစ်တယ်စင်ထမနေနဲ့တန်ကောက်အကန့်နေဘေးနန်းတော်ရှိမှာဘာလို့ကြလဲနဗန်းပွဲကြီးချရတာဘုန်းကြီးကတော့ဆူတောင်းနေတယ်အကန့်နေစင်ဆန်းတယ်လို့တော့ဖြစ်ပြီးနဗန်းသက်ပွဲကြီးအထိမဖြစ်ပါစေနဲ့လို့ဆူတောင်းနေရတယ်အကန့်နေတော့စင်ဆန်းလို့ဝါရဗေနမျိုးတော့ကွဲသွားပြီလေ အကောင်လုံးကွဲနေပြီငန်းဝါရသီတန်လေးအမှန်ပဲမင်းတို့တွေ့တဲ့ဝါရတွေအကောင်လုံးဘာဖြစ်တယ်လဲမှားတယ်အဲ့ဒါမှာကန်းဒီနှစ်ပန်းချဟာရိုက်ချတဲ့ချထိုးချပုတ်ချဆိုတော့အဲ့ဒီပွဲကြီးကိုစီမံတဲ့ဘယင်ကသူ့ရဲ့ရွှေပလင်ဘောကနေကြီးပြီးတော့စိတ်မပြည့်ဘူးအာမတရလက်ခုပ်တီးတီးပြီးတော့ရီမောနေတဲ့ဆိုပဲ ဘယင်ကြီးပြိဿရေဘာဖြစ်နေလဲအေးသိပ်ပြီးတော့အကန့်နေစင်မဝါရကွဲပြီးတော့ညင်းခုံသလိုမငင်းကြမခုံကြမတတ်ကြမပုတ်ကြနဲ့အဲ့ဒီသက်ဘောကမြောက်ပေးလိုက်တဲ့ဘယင်ရဲ့ကြီးစရာပဲဖြစ်ဘယ်သူမြောက်ပေးလိုက်တယ်လဲဆိုတာတော့ကိုတော့မသိဘူးဟိုမှာတော့ဘယင်တော့ပဲပါတယ်ဘယ်ဘယင်လည်းမသိမြောက်ပေးတာအကုန်လုံးချရတာအကန့်နေဝေးကြီးကအဲ့လိုဖြစ်သွား အဲ့ဒါဘုန်းကြီးတို့ပရိသတ်တယူသံတစ်ဖက်သက်ကိုတွေ့တာလေးကစင်ကြီးတကောင်လုံးမှာဘာဖြစ်လဲအစိတ်ပိုင်းလေးဓပိုင်းမဲ့တွေ့တယ်မဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကမိန့်တော်မူတော့ဣမေသောကိရာသေသံတိဧကေသမဏဗျမနာဝေကရှာနံဝိဝေဒံတိသနာဧကင်္ဂဒသီနော ဘေခဝေရန်တော်များအိုကျသားတို့ဧကေချုပ်ကုန်သောဧကင်္ဂဓာတိသောအစိတ်ပိုင်းလေးတစ်ခုစီတစ်ခုစီလောက်သန်လျင်မြင်စွမ်းနိုင်ကြကုန်သောစင်တကောင်လုံးမမြင်ကြဘူးနော်စင်တကောင်လုံးကိုမြင့်ကိုမမြင်ဘူးအစိတ်ပိုင်းလေးတစ်ခုစီတစ်ခုစီပဲသူတို့ခိုင်ထားတယ်အဲ့ဒါအကန့်နေစင်ရဲ့အပိုင်းလေးတစ်ပိုင်းကိုခိုင်ထားသလိုပဲ
Nengaji mangati le ngada de sore luri kalle be, agan di sempandel wabe, tuwa pelau di. Agan di le tapi news sura paya besi. Nengade si le lu mana me ayaja mima betul musu, di dalika. Nenek liba, abang liba, abang liba di dalwa, no. Ngaku di le lo solusi yang beri day, dah hubah mula. Ikenga dadi no. Asai pahle dekhusi dekhusi lao ta minya gongta ikhi cho gongta damana abhyamana damana abhyamana koso poko dodi. Ime du i ayuwana chause nabado nai. De zandi nyikaywi nijale gao yi. Sai pahle dekhusi lao ta minya bido akolo minya ten bido wada chause namyo bapa pye nele nyikalo nene jare. Dedah saya bayang dah bayang lau mian mian biru, agak orang di deh mianan so biru, wara soele kain tanjar deh dobo goreha, nando swami kain biru ayu wara agoh, wega siapa lom neng aw kain soeja biru ma, wibadan di nyenja kongja deh yelo, nada lu nado siapa yang si korang mian dia awasa. Karuna shita mida abhyen mencharo mughe bhabe dhati. Manu pita ayyam baza. Mana ganta mana winibada. Deti du dharamba gata tandara nadi vodati. Begawi yang namanya ujedado, ayam basa itu dawalokajiha, manusia mana re tanglon ni nejare, barale? Sehingga orang orang bapam ibu, asyik beli depan bapam ibu, ngaco mienya diri so biro bapin dia, mana re tangni re re ganiluwe. Manu pita yam basa idha dvariya mana dalulu thangye nini jare. Ekinga dhadi no saibhan dhkhuzi lao dhati jare dva jau. Irami vati sandhabe mande moga minyat jau sare maruji velo. Mana gantha mana ye nang fwe jengo khani jaya vi. Yo babi nevi. Mana wini pada, mana ya tau nao nyengo khani jaya gombi. Tito mana ya nao phoebe tau nao khani jaya de pokuroha. Varampa gatha. Tacha deja pokuroya atu ejongati emyeneko chouche pokha yue neja le gao yi. Komi nalika nene. Jalur ini mana amingo babila, bukan. Dedi itu ayu mari madarama gada cuci bokhavi nenele jali gawi. Di bokala doge dodo mana degon tu? Kodui re kodui jangan irami wadisa moga binya dabe manerja kamaruji belo. Dorwaru go cuci samyamvi nijare bokorea. Tandaran bahwa ya keke mana miago, nadi wadang di belo ni nema, jolwan nainjeng lumyang nainjeng masih bu ya lo tada, lunda dosia biasa korang miaga iman udana i udango, udane di kongsa madu cuye no muka jale tadi. Era biasa biasa korang biasa ni gonga balai lo sura ikengga dadi no. Sehida reza lau dire bokoria, no. Dagang long tu mesti bahmene. Sehida reza lau dire bokori. Gani. Ngadui rada dale seme hukoni dui rasa mau husudalupe. Ayuwara go swelane. Daytu badan. Ngayu dalih mana, ngadalih kongsi resure barel mana.
Dini mana ina wane chonau kanjaya de di bogoria. Bahwa tandarago lomyao nainjen mesija bulu. Nyaswabiya udan chua. I udan ha idau dan ye ni gomwe pshiba. Eraja alo bayida akonti on chuza bube. Hola. Irame wadi san moga minya. Ngai ayu wara di dalem mane durbaru biora horari mare. Eno di yudan de feda lujinga mana ye da aji iyo ni upya. Ko yu wara ma melo de feda biojinga ro di ti ye aji iyo upya. Mana di ti inne pya. Lekai taja re bogori ga bawa ake ke manam ya beroma. Malom yau nai bu Daga punya interpretation. Bila kagara, deda didi mana inawa lekain tare pokorea. Tandara bawa miasa tandara go nadi wodandi lomiau nainje alinye mesi bu yelo tada luna dosia baya sendi udane di kaunswa madu cuye no muge shale tadi. Jodangnya bawa rumah, boyro. Mama betul ni papura, no? Down desa saukali temaya, mula dah ma. Akan cawyau sensana debure. Kau di mana Bali rumah? Akan kau yau, kau osu, no? Bukali desir. Lele biro kesalahan bi, bukan niaga. Maka wajib ada Buddha ni yang kena ibu ini betul nama Paris mah, bermana yang ada mekuzal mesir. Dan bangga kah kena ibu tapi kebiri, biar dia dengan Euro Paris mah Buddha ni dotted. UNESCO kah cemba, bermana yang ada ibu ini depan nama jine dah bersih. Hari masa kah biar jare luri, seni allah. Mengapa ni Buddha ni acuan ni gua belajar. Punya bahasa dua dua lain lelu sura. Iran ngah bogoji ka UNESCO ma yasi jiji Iran. Iran sura bura pada nengah mau no. Muslimi ayaji thoda mohon le piu piu ji. Mere dua bura ni akanah belajar. Iran ngah Buddha ni akanah madde sekarang belajar ni bi. Kau la, makau la, no, bermari bahlu mule, tengah hari bahlu nija mule, ya dong ye makah biro, ya tanu bawa dong nebe jina nija romala, no, iranga bodoh ni kanan debiol, punya telu. Era Irania, siaya babiol omel. Kerja Israel itu Muslim jujeng, kabama warari kuera, badai warakue. Demokrasi itu, sosialis itu, komunis itu, dengan ini warari kuera, kuera itu siapa? Kuera mana jawab ni? Ni darah alam dulu bape. So, eri akan cahaya sensane pembiang itu hodar eri ma. Iran badai siaga di semua bagai. Akan cahaya sensane bungo punya di mana kuya. Tuah caya sensane bungute khoda. Seno seme degalung betulira, dugap jenira. Saya bangli deku kain biru, nama nesu biru jenira. Dan makam abu bia, alu sembo ma besibare, menyenja bal. Sen debal lelu mi ang cija ba, me Iran siayi hore dia koneda. Punya era ne, tuah bilu senaro. Tuh, leswai no sebilo. Memangon tikkone gua. Do Buddha pada diaro malah akan sensane cangu. Do Buddha hore. Ha, hula. Memeram ya ya leh. Cina di akan ini sensane cangu. Ini yang biga saukli do yarar. Enaku pasiam pada ne pada piantara. Mengenai aju cangu dah tengah yarar. Cai lono dalih matar.
Rima Junglu Biolita, Vid. So do I let Biore. Kind of Buddhism, Mago, Shidala, Shida Poka, a Gansan Sanded Diari, Pia Horda, Doda, Dongu Dong Shid. But her man, Nana Didia, Dodia, Nana Didia, Dadia, Nana Didia, Nana Didia, the Dondo Shid. Biroma Duga. In Era Soyen, the Agansan Sanded Wotuga, Shemiaro Bidagagani, Twilara, Nimabe. ตัวเดลุบอยู่เลยเอร่าจะอยู่บ่อยู่ระบบยาเลยพ่อแม่ยิ้มในชาวบ้านเลยเส้นทางลงมีองค์จีจาวาเลยยังคงมุ่งเรื่องลงปีกว่าไปเลยไปอีรันตะกายเย่ไม่งงบ้านเนาะเอร่าอัลลอฮ์ตัวเราเนี่ยลูดายมีสิ่งที่บุลเลยเส้นทางลงก็มีองค์จีบุลเลยไหมฮะล่ะยังลงมีอะไรยังยังจะอยากคงจะอยากชีโร No land to be the yan dribble, eh? Maloro say, the cool of the vida. Nago, the rest of it, no land to me, you know. Yinkum, where ye peer of Mamhova. Erajo, Alum, Nengadu, Nengadari, Mielum, a piece on it. Senegal long of me on Chin and Yavazi. Dagalong me in the pit. Censor a con palma. ก็เลยก็อาศัยแม่เป็นนักคู่เลยไปดูมาไม่เคยน่าจะคู่ใจนะเนาะไอ้กูก็บอกมาเส้นพี่บาร์เอลุเส้นโอ้ปั่นเลยยี่มีอังจีเนี่ยว่าเดี๋ยวสุราเลยสุดท้ายไปเลยพอยินเลยฮะล่ะกระดูดดราม่าคาร์นีเดียอิมาปีบาร์อิเดียนาจาเจตุรกามยาไอ้เอ็มยามบีรสเส้นพันยาบี อาลันโซอีดามีปัญญ์บริญญาณะตาบริญญาณะตาปิเสยาปิเสยาพอดูพอดูเชมเปียเชมเปียยารวีราโรอีดามาดานะดามาบูซาดามาดาวนะดามาเดธนาอีกามุดี Bori nyan yi Atau apa Phyabhasi dari Ikamu Kudo phogo Bawa miyazwa Tandarama Yanni chya'ang Swimyo mipa Tosa chya'gouda Swiham yohang Mihang Pahang Bohang Wahang Siyadama Bangdo A Jyadi Vaze Amya Wei Jyajya Damiya Kudha Weizu Aya Yuyue Wanda Jyadi Chanda Jyadi Ye baze da, kuda amya, ya, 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 mu ya ba gong lo, aru, kuda. สวัสดีทุกท่านบ้านเราขมิ้นจ้าตลอดดีนี้เดี๋ยวน่าจะได้เอาใจเลยเดี๋ยวน่าไปแต่ยังยังสุดที่บ้านธรรมบูชาลุงเวียนั่นเส้นนั่นเต็มที่บ้านเลยตลอดอารมณ์ยังวันตาตาดูหนุ่มมรณะข้อสูบปีจ่ายยังที่บ้านเลยขมิ้น พระบิดามยาในเจ้าบ่าวเดือดอัดโต
ဘုရုဓမ္မအခါတော်နေ့အထူးဓမ္မသဘင်အခမ်းအနားကိုတိရဂုအဋ္ဌံဖြင့်ရုပ်သိမ်းမှာဖြစ်ပါရဲ့ဗျာ။ဒါကြောင့်တိရဂုဆရာတော်ကြီးကဆောင်ရွက်ပြီးတော့မူနိုင်ပါရန်ရုပ်သိမ်းလေးမြတ်စွာချောက်ထားအပ်ပါရဲ့ဗျာ။အလုံးရပါတယ်ဆိုကြဆရာတော်ကြီးပြန်လဲကြွားချီมาဖြစ်ပါတယ်အလုံးသောဓမ္မမေဆွေသူတော်စင်များကဆရာတော်ဘုရားကြီးကြွားချီပြီးတဲ့ခါကြမှာကျွန်တော်တို့နောက်ကနေထွက်ခွာကြဖို့ကျွန်တော်တို့မြတ်တရားရက်ခံပန်ကြအပ်ပါတယ်